မင်္ဂလာပါ experience share မှာကြိုဆိုပါရစေအခုဝင်လာပေးခြင်းတဲ့အကြောင်းလေးကတော့ Microsoft PowerPoint home menu တွေက editing group ထဲမှာရှိတဲ့ file တို့ replace တို့စတဲ့ tool လေးတွေအကြောင်းကိုဝင်လာပေးခြင်းပါတယ် okay တစ်ချက်ကြည့်လိုက်မယ်ဒီမှာတော့ကျွန်တော်တို့စာလေးရိုက်လိုက်မယ် okay ပြီးတော့အောက်မှာ subtitle လေးထည့်လိုက်မယ်โอเคစလုံးလေးနည်းနည်းကြည့်လိုက်မယ်ပေါ့နော်โอเคအဲ့တော့ဒီစာလေးရိုက်ထားတယ်အခုပြောပြပေးမှာကဒီ editing ဆိုတဲ့ group တွေက tools လေးတွေအကြောင်းပါအဲ့တော့အပေါ်က file ဆိုတာလေးကတော့ကျွန်တော်ဒီဥစ္စာရှာမယ်ပေါ့နော်ဒီထဲမှာကိုရေးထားတဲ့ထဲကနေပြီးတော့ကိုသိချင်တဲ့စာလုံးကိုရှာလို့ရပါတယ်အဲ့တော့ file ဆိုတာလေးကိုလေးချက်နှိပ်လိုက်မယ်โอเคအဲ့တော့ဒီမှာဘာရှာချင်တာလဲရိုက်ထဲရှာလို့ရတယ်ပြီးတော့ match case ဆိုတာကဒီစလုံးပါတာနဲ့သူကရှာပြတာဥပမာ AB ပါတာနဲ့ပြပါဆိုရင် ADB ပါတာနဲ့သူကပြပြီအဲ့လိုမဟုတ်ဘူးစကားစုတစ်ခုချင်းစီပြပါဆိုလို့ရှိရင်တော့ find who was only ဆိုတာရှာလို့ရတယ်meaning တစ်ခုဆို experience ဆို experience ပြည့်မှာရှာပြီးတယ်ပေါ့နော်အဲ့လိုပုံစံမျိုးရှာနေတဲ့အခါကျရင်ဒီ find who was ကိုသုံးလို့ရတယ်အဲ့လိုမဟုတ်ဘူးဘာမှရေးမထားဘူးဆိုတော့သူအကုန်လုံးရှာပေးလိမ့်မယ် experience ဆိုတာလေးကိုရှာမယ်ပြီးတော့ find next ဆိုတာလေးကိုနှိပ်လိုက်မယ်တွေ့ရတဲ့သူကဒီမှာ selection လေးပေးသွားတယ်နောက်ထပ်ရှိသေးလားလို့ထပ်ရှာကြည့်မယ်မရှိတော့ဆိုရင်တော့သူကဒီမှာ message လေးတက်လာပြီမတွေ့တော့ဘူးဒါအကုန်ပဲပေါ့နော်ဒါလေးတက်လာတယ်เนาะ okay နှိပ်လိုက်မယ်အဲ့တော့နောက်တစ်ခုရှာကြည့်မယ် ms ဆိုတာလေးရှာကြည့်မယ်ပြီးသွားရင် find next ဆိုတာလေးနှိပ်လိုက်မယ်အဲ့တော့ဒီမှာတစ်ခုတွေ့တယ်နောက်ထပ် find next ဆိုရင်နောက်တစ်ခုတွေ့လိမ့်မယ်နောက်ထပ်တစ်ခုရှိသေးလားလို့ထပ်ရှာရင်နောက်ထပ်တစ်ခုတွေ့နောက်ဆုံးထပ်ရှာကြည့်လိုက် okay မရှိတော့ဘူးဆိုတော့မှသူကမတွေ့တော့ဘူးဆိုပြီးတော့ပြလိုက်မယ် okay ဒါဆိုလို့ရှိရင်တော့ဒီ file နဲ့အသုံးပြုပြီးတော့ရှာလို့ရမယ်ထင်ပါတယ် okay အဲ့တော့ဒီပေါက်လေးကိုပြန်ပိတ်လိုက်မယ်အဲ့တော့ဒီ file ရဲ့ shortcut လေးလည်းရှိတယ်ဒီမှာ control F ဆိုတဲ့ shortcut လေးပါ F နဲ့စာတော့ control F ဆိုတာလေးနှိပ်ပြီးတော့ control F နှိပ်လိုက်လို့ရှိရင်လည်း file လုပ်လို့ရပါတယ်နော်အဲ့တော့ဒီပေါက်လေးကိုပြန်ပိတ်လိုက်မယ်သူကမှနောက်တစ်ခုကျွန်တော် replace ဆိုတာလေးနှိပ်ချင်တယ် replace မှာနှစ်ခုရှိတယ် font ရဲ့ဒီရိုးရိုးစာကို replace လုပ်တာအဲ့တော့ကျွန်တော်ပထမဆုံးအပေါ်က replace ဆိုတာလေးကိုနှိပ်လိုက်မယ်သူ့ရဲ့ shortcut က control H ပါအဲ့တော့ replace ဆိုတာလေးကိုနှိပ်လိုက်မယ်အဲ့တော့ဒီပေါ်မှာဘာရှာပြီးတော့ဘာ replace လုပ်တာလဲကျွန်တော်ဒီက ms တွေကို Microsoft လို့ပြောင်းနေတယ်အပေါ်မှာရှာမှာက ms ဘာနဲ့ပြောင်းမှာလဲ Microsoft ဆိုပြီးတော့ပြောင်းမယ်ပြီးသွားရင်ဒီ ms ဆိုတဲ့ဟာတွေအကုန်လုံးကို Microsoft လို့ပြောင်းချင်တာအဲ့တော့ replace all ဆိုတာကိုနှိပ်လို့ရတယ် replace all သူကပြီးသွားရင်ဘယ်နှခု replace လုပ်လိုက်တယ်ဆိုတော့ပြပေးမယ်3ခုဆို3ခု5ခုဆို5ခုပြပေးမယ်ပြီးတော့ okay အဲ့ဆိုရင် ms တွေနေရာမှာ Microsoft ဆိုပြီးတော့ပြောင်းသွားလိမ့်မယ်ဒီနည်းနဲ့ကိုလိုချင်တဲ့စာတွေပြောင်းချင်တဲ့စာတွေကို replace လုပ်လို့ရပါတယ်စာသားတွေဥပမာ city map ဆိုတဲ့နေရာမှာတခြား orange supermarket နဲ့ replace လုပ်လိုက်တဲ့ပုံစံမျိုးအောင်ကိုမောင်နဲ့ replace လုပ်လိုက်တဲ့ပုံစံမျိုးကိုအဆင်ပြေသလိုစာတွေကို replace လုပ်ခြင်းเนาะဒီ editing တွေက replace နဲ့ပြောင်းလို့ရတယ်သူရဲ့ shortcut ကတော့ control H ပါ okay ဒီစာထဲမှာရှိတဲ့ font ကိုကျွန်တော်ပြောင်းနေတယ်အဲ့တော့ဒီမှာ click ချက်နှိပ်ပြီးတော့ဒီမှာ font သွားပြောင်းလို့ရှိရင်လည်းရတယ်အတူတူပါပဲဘာမှမခက်ဘူးအတူတူပဲဒါပေမဲ့ဒီထဲမှာ function လေးပါတော့ဒီ function လေးကိုသုံးချင်တယ်ဆိုလို့ရှိရင်တော့ selection မှတ်လိုက်တယ်ပြီးသွားလို့ရှိရင်ခုနက replace မှာ replace font စာလေးကိုပါတယ်ဒီ font ကိုကြိုက်တဲ့ font နဲ့ replace လုပ်လို့ရတယ်အဲ့တော့ဒီ font ကိုအရင်ဆုံးသိရမယ် Kbz Pay ဆိုပြီးတော့ကျွန်တော် font ရှိတယ်ဒီကောင်လေးကိုပြောင်းနေတယ် replace font စာလေးကိုနှိပ်လိုက်မယ်ပြီးတော့ဒီအပေါ်မှာကျွန်တော်ရိုက်ထားတဲ့ font ကခုနကပြောတဲ့ Kbz Pay ဆိုတဲ့ font ဘာနဲ့ပြောင်းချင်တာလဲဆိုလို့ရှိရင်ကျွန်တော်သုံးနေကြ
font တစ်ခုဖြစ်တဲ့ Gamania 1ဆိုတဲ့ font လေးနဲ့ပြောင်းလိုက်မယ်ပြီးတော့ replace နှိပ်လိုက်တာနဲ့ဒီ font ကကိုလိုချင်တဲ့ font ပြောင်းသွားပြီ font ကို replace လုပ်လိုက်တာပါပြီးတော့ close ဒီနည်းနဲ့ font ကို replace လုပ်လို့ရတယ်ကိုကြိုက်တဲ့ font ကို okay အောက်ကဟာလေးထပ်ပြောင်းကြည့်မယ် selection ပေးလိုက်မယ်ပြီးတော့ replace font အပေါ်မှာဘာ font လဲဆိုတော့ Calibri body ဆိုတဲ့ font လေးယူလိုက်မယ်ပြီးတော့ကိုကဘာနဲ့သုံးနေတာလဲဆိုလို့ရှိရင်ကိုသုံးနေတဲ့ font လေးကိုရှာတွေ့ပြီဆိုရင် replace အဲဆိုရင်အောက်က font တွေအကုန်လုံးကလည်းကိုသုံးနေတဲ့ font ကိုပြောင်းသွားပါလိမ့်မယ်ဒီနည်းနဲ့ font ကို replace လုပ်လို့ရတယ်လို့စာသားတွေကိုလည်း replace လုပ်လို့ရတယ် find and replace ပေါ့နော်အများဆုံးသုံးပြပါတယ် control F control H okay ပြီးတော့အောက်မှာ selection မှာ select all မှတ်တယ်စာတွေကို selection ပေးတယ်ပေါ့နော်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်အကုန်လုံး selection မှတ်တယ် object တွေရောပါအောင်မှတ်ချင်တယ်ဆိုရင်တော့ selection object သုံးလို့ရတယ် selection or သုံးလို့ရတယ်အကုန်လုံးကိုမှတ်လို့ရပါတယ်အဲ့တော့ selection object ဆိုတာကတော့အနောက်မှာ shape တွေဆွဲထားတာတွေ text box တွေဆွဲထားတာတွေအဲ့ဒါမျိုးကိုအဓိက selection ပေးတဲ့ tools ပါ okay ပြီးတော့အောက်မှာ selection pane ဆိုတော့ဒီဘက်မှာမြင်ရတဲ့အတိုင်းဒီလို selection pane ပေါ်လာတယ်ဘယ်လိုမျိုးလဲဆိုရင် Photoshop တို့ဘာလို့သုံးလို့ပေါ့နော်ကိုမတွေ့ကျင်တဲ့ layer တွေကို hide ထားခြင်းတာ hide all လုပ်ခြင်းတာ show all လုပ်ခြင်းတာပြီးတော့ဒီ subtitle ဆိုတဲ့အောက်ကဟောက်စာလေးကို hide လုပ်ထားခြင်းတာပြန်ဖော်ခြင်းတာဒီ title experience sharing ကိုဖော်ခြင်းတာဖြောက်ခြင်းတာပြီးတော့အပေါ် move up လုပ်ခြင်းတာပြီးတော့ move down လုပ်ခြင်းတာအစားရှိတဲ့ပြင်ဒီ selection pane ထဲမှာဝင်လို့ရတယ်အဲ selection pane ကဒီ editing ဆိုတဲ့ group ထဲမှာရှိပါတယ် okay အဲ့တော့အဓိကဒီ editing tool ထဲမှာ find and replace ကိုအသုံးကြပါတယ်အဲ့တော့ဒီဥစ္စာတွေကိုအများနဲ့သုံးနေရမှာဖြစ်တဲ့အတွက်ခုနကfind and replace လုပ်တဲ့ shortcut လေး control F control H လေးကိုအလုပ်ရနေဖို့ပို့ပြီးတော့အရေးကြီးပါတယ် okay အဲ့တော့ဒီ video လေးကတော့ဒီလောက်ပါပဲ channel တက်တယ်ဆိုရင်တော့ like and share လေးလုပ်ပေးနိုင်ပါတယ်ကြည့်ရှုပေးတဲ့အတွက် thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လည်းလုပ်ပေးခဲ့ပါဦး thank you ပါ